Nam mô Đà Đạt Đà Tha Thân Kỳ Nạc Bù Đà Gia Ông Nam mô Đà Đà Bà Gò Hà Đô Đà Đà Hà Đô Hà Mà Đà Bù Đà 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 Bà Gò Hà Đô Đà Đà Hà Đô Hà Đà Bù Đà Đà anh đẹp và số gì ra tham ăn hết luôn y nè thành nam mà soi nè bùn rồi ảo nó ra đâu ra nga ya y đi ta đồ mà y vi ta sẽ nó mùi vị và cao mù địa ngũ thấy quê này biết Yêu rõ ma mu, cho rõ ma mu, thấy cho gà bề. Hãy đi rõ ma mu đẹp xuyên, và ma nà lũ tô mộng tù rô yi. Hữu rõ ách chú ngô, hãy yêu rõ mu đại bà vĩ thà nô. Amata bồ đà đà, Thế xa lý vã mẹ đề á nhẹ Ả lâu dâu nó đề á rõ mẹ đồ gồ Thầy á mạ cú đề á mũ nhớ mẹ phiếp Hồ lọ rá y tá á thiên đề Tì mẹ đò mũ này mà bế thả thơ Tát tạ bà gó á đô thú phổ đô á nà đắc Nhà đó anh đã đã cố rõ anh đã rủ niệm Chị rớt nó mũ rõ mẹ xòa phê giá à Nam mô yu tì mẹ đô mẹ nhu dù duyệt Chị khổ dân đi A tu bà vệ tu sư dư mẹ tuy Chị gia bà dì cũng thể đi ta ta giao thầy nhà mẹ nó từ này đến nay phơi thầy nhà và em phàn mẹ gặp chị ở đây ra vật giao rồi rút được khóc bù rồi ở nó để ngàn đệ phía số ra mẹ bù la nè phía cái sàn nè phu nếu em loa Hello, mẹ, nè, Om ma a sa ayam mu la vet o wa ni ta la bu ya chi ya na se
ဤရှင်းတွင်ကိုပဲဆိုကြမယ်မူလမေဖြာလည်းပြောင်းထင်ကြเนาะဤရှင်တွေကိုအလွယ်ပြတ်မှတ်ဤအတ္တိအန္တရာမတို့ကြောင့်ဒီလိုပေါ့เนาะဒီထဲမှာဘုန်းတော်တွေယခုဖြစ်စေဣဇုဘံကဒါကိုပဲစိတ်ဝင်စားရအောင်เนาะဒီထဲမှာဘုန်းတော်ပြည့်တန်တာမှာအားလုံးဟာဘယ်ဝရရဘယ်ခန္ဓာရင်ပေါ်ပေါ်နမရေဘုရပြောင်းပြောင်းဒါရ6ပါးတဲ့ဘုရတတ္တဝါမရှိဘူးပြောရင်ပြောမယ်เนาะအချို့ဆိုရင်အကုသိုလ်ကြောင့်ရှားမပါဘူးနားမပါဘူးမျက်စိမပါဘူးဖြစ်တတ်ကြတယ်အကုသိုလ်အရှိန်များနဲ့ပြမများလည်းပဲငုတ်သွားတယ်ခေါ်တယ်အရိဒတရားတဲ့ကာဗလာရကုသိုလ်ပီတိပဲစားတာရှိတယ်စသဖြင့်ပေါ့เนาะအဲ6ပါးတဲ့ဘုရတတ္တဝါတော့ရှိပါမလားရှိဘူးကြည့်ရတွေ့ရပါခွေးမှလည်းမျက်စိနားမကောင်းစားပါစေနွားမှလည်းမျက်စိလူမှလည်းပဲမျက်စိနားမကောင်းစားပါစေတောင်းပြီဒါမပြောင်းလဲတော့အမှန်တရားတစ္ဆာလို့ခေါ်တယ်ပြင်းပြင်းအိပ်ပျော်နေအာယုံသိပါမလားတို့တော့မှတဲ့စိတ်ရဲ့ပြီးတော့စေတသိက်ရဲ့ယူကပေါင်းလောင်လို့ခန္ဓာငါးပါးဆိုတော့တည်တဲ့သဘောတွေပေါ်ပြီးရင်ရှေ့ဆက်မှလာဆုံးသက်မှလားဟုတ်ပါဘူး။ဟောမျက်စိအစဉ်မြင်သည်စိတ်ခန္ဓာငါးပါးအ
ိတ်ဓမ္မာယုဇန္တိစေကန္နာဘုရားအခာအနန္တတိစေခန္ဓာ၅ပါးသာသနာ့စေတမာယုယတိစေခန္ဓာ၅ပါးရာယသာသတိစေခန္ဓာ၅ပါးသာသနာ့စေတမာယုယတိစေခန္ဓာ၅ပါးကိုအတွေ့တိတိစေခန္ဓာ၅ပါးဒီကဝိပါဒအကျိုးတရားတဲ့ဘယ်လိုခေါ်လဲအကျိုးတရားနော်ဘုရားမှာလည်းရှိမယ်ယန္တာမှာလည်းရှိမယ်ဘာကွာလဲဆိုတော့ဆက်တွေ့တဲ့နေရာမှာပဲဉာဏ်လေးနဲ့အမောင်းနဲ့ကွာသွားတာပေါ့နဲ့လည်းမလားဒါမှမဟုတ်အသီစာဖေးဆရာဖြစ်တဲ့အထုံမင်းကိုယ်စီတော်ဆရာဖေးရှိတော့ကယဟန္တာကြီးပါပဲစားပြီးတော့ဥပဒနာလောကကိုဖောက်ထွင်းတဲ့ခါမှာတရားနာဆောင်တဲ့အောင်လဲအောင်မြင်တဲ့ပိဋကလည်းများကြလာလာပါလဲပေါ်တော့ပုထုဇဉ်အချုပ်တန်ခါနေရတိုက်ခိုက်ကြတာတဲ့တော့လည်းပြင်းပါတယ်တဲ့ဆရာဖေကြီးကတော့အနေတော့ပဲဒီနေ့အတွင်းနေတီးပြီးရဣပြီးတော့အရှင်ဘုရားကအကြောတော်ဘူးလားအမြင်တော်ဘူးလားလို့သွားမိတယ်အဲ့တော့ပေါ့ချီတော်ဝန္တာဘုံလို့ပြောတယ်အပေါ့ချီတော်ကလည်းဒီမှာအစက်ကဖြတ်ထားတာဟုတ်တော့ပါလားညီဟောင်းလည်းကြည်ပြည့်တယ်မလားတတ္တိယလည်းပဲအမြင်မတ္တိကုန်ခန်းနေတော့အာတဏ္ဍအစက်ကဆက်ပါအောင်မလားဖြတ်တော့ဘူးအဲ့တော့အဓိကအချက်ကအဲ့ချက်ပါပဲဒါမှမဟုတ်မင်္ဂလာတုံမှာဖုတ်ထတတ်ယတ္တအရှင်ယဟန္တာဆိုချမ်းမှုအရဟတ္တကတဏ္ဍဆက်ပြတ်တာကိုပြတ်ချင်းဖြတ်ချင်းကိုအရဟံလို့ခေါ်ရဲ့ပြတ်ချင်းဖြတ်ချင်းကိုဘယ်လိုခေါ်မလဲအဲ့တော့ဥပဒါအားဖြင့်ပေါ်ရနာပေါ်တော့ဉာဏ်ကလက်ဥနေတော့ကြောင့်ဒုတိယအပြင်မှာတတ္တဝါရှာလို့မရဘဲနဲ့သူအရှိကိုအရှိတိုင်းဝရဓမ္မသင်္ခါရလို့ခေါ်တယ်ဝရဓမ္မသင်္ခါရသင်္ခါရဆွဲစုလို့ပေါ်တဲ့ခန္ဓာမှန်းများအလုံးဒီကုန်ခန္ဓာသုတ္တတာလုံးသွင်းနေပြီဆိုတော့ဒီမှာတတ္တဝါဖြစ်နေဆက်ပါအောင်မလားအကံဆက်လာပါအောင်မလားဇာတိကုန်တဲ့မျိုးစီပဲရထားပြီလို့မှတ်ထားမယ်နော်လောကဓာတ်นี่ဆိုချာမဟုတ်ဘူးဘုဒ္ဓတာလောကဓမ္မိဆိုတာဒီဖတ်တာပြောတာပါပဲခန္ဓာပေါ်တာပါပဲအကောင်းဆုံးလမ်းမှာပဲတဲ့ပြုတဲ့ကံဟာအလဲနဲ့လာတာဖြစ်တော့တခါတည်းရန်ဘုရားရှင်တောင်းထဲတန်ကြရဲခန္ဓာကောင်းကဲမရှိဘူးလားရှိမှာပေါ့ဒိုင်းနာလာတော့တဲ့ဒုတိယအပြင်မှာဆက်တွေ့တဲ့နေရာမှာစိတ်အစင်မှာတဲ့အမြင်မှမရှိတော့ဘူးတဲ့မရှိရင်လွတ်မြောက်တော့ပေါ့ဘာပေါ့လဲဒါမှမဟုတ်ဒုက္ခလပိတာကြီးဘဝ900 900မှာအမျိုးတွေတော်ခဲ့တာအဖေမတော်ခဲ့တာမဟုတ်လို့ဖခင်အမြင်နဲ့လက်မြတ်ပြောက်ကတာဆိုရင်လက်မောင်းတွေလာကြင်တော့တာပဲဖခင်လက်ခံနေတဲ့နုကုလပိတာနုကုလမတ္တလို့ခေါ်တယ်။ဒီနေ့အဖိုးကြီးရောက်လာအသက်80ကျော်ပြီးတော့တဲ့တေဂာနိဗ္ဗာန်ဘုရားလောက်ထပ်လောက်ဝေမလွယ်လာပါဘူးဘုရားတဲ့။ပြီးတော့တရားပေးပါဆိုအကျဉ်းဆုံးတောင်းတော့။ကိုယ်သာနာ၍စိတ်အစဉ်၌ဣလိတာအနာမရှိအောင်တဲ့မနာအောင်ရင်းရမယ်လို့ဆုံးပါတယ်။ဟိုပါဠိမွေရဲ့အပြည့်စုံဖြေတာမင်းတို့ဆိုဖြေတရားဟောပဲခဲ့တာအဲ့ဒီအရတ္တတရားပို့တဲ့နေရာမှာအချို့ကကိုယ်တဏ္ဍစိတ်မနာလို့ဒီလိုတုံးကြရတယ်ပေါ့နော်အဲ့ဒါဆိုရင်ယုံနေတဲ့တကွဲစီဖြစ်သွားမှာပေါ့လို့ချိန်မှတ်တယ်နော်မှားရတယ်ကာပဒနာဘလောက်ပဲလောင်နေနေမနောတကကြတော့ဟာတဲ့စိတ်အစင်နိုင်တယ်ပြတာနော်ဣရိတာဖြစ်မနာအောင်ကျင့်ရမှာမြင်မှန်းမလာမှာပေါ့ဒီနေ့ဝိညာဉ်ငါနဲ့မရောတဲ့စကားပေါ့ဟုတ်ပါရဲ့လားနေတံမမအဲ့ဒါဆိုရင်တတ္တဝသူကပေါ်ဦးမှာလားဝရမပေါ်တော့ကြောင့်လွတ်မြောက်နေမယ်လို့နားလည်ကြရအောင်ပါဘလောက်ပဲနာနာမနောရကမှာတတ္တဝလို့မထင်မင်းနဲ့သူ့ရဲ့အဆုံးမြင်တော့ကြောင့်ကံစွာလာပါမလားဒါကိုပြောတာတဲ့
အဲ့တော့နတ်ကံပတိမတုံးလို့ဘူးအတောကံနဲ့အဘူတောကလည်းမလာဘူးဝိရဇာအမြင်မှားဆိုတဲ့တတ္တိလာသေးလားမရှိတော့ဘူးခေမန်ဆိုသုံးပါးတူပြီလေဘေးဘေးမရှိတော့ဘူးလို့ဆိုဆိုတယ်သူအဲ့အောင်သွားကြရမှာနော်ကောင်းပြီဒီတော့ဒီမှတ်တစ်ခါဂျာထဲမှာသူဘုရားဟောတဲ့ဒေသနာအစမှာကတတ်တော်ရဲ့စိတ်အစဉ်ဘုရားတည်ဖြစ်နေအလုံးကတကယ်လုံးလုံးစေအရေးကြီးတာပါလေကြီးတဲ့စီပါရေးဖြစ်နေတယ်ပါရောကိုခန္ဓာဝအတွက်ရှာရအောင်မယ်စာဖို့ရှာရမယ်ဘုဖို့နေဖို့ဒီကြမ်းမဲ့အတွက်ဒီမလို့ရဘူးလားအဲ့တော့စီပါရေးလုံနေတယ်လူအချက်တွေပေါ်နေတယ်အဲ့အတွက်ကိုလည်းဘုရားရှင်ကစိတ်ချအောင်တဲ့အင်းဆုံးတဲ့ကံနဲ့အကျိုးပေးကိုဘုရားအရင်ပြပါတယ်ဒါချမ်းသာလာပြီးပါတယ်ဖတ်ကြပါနော်ဒီအစဉ်လေးပါပဲတတ်တော်ထင်လို့ဆက်တဲ့နေရာမှာတဲ့ဒီအတွေ့ဆက်ကြမှာနော်ဇာလန်တို့တွေ့ကြမှာပဲတွေ့တဲ့နေရာမှာကုသိုလ်နဲ့အကုသိုလ်ရှိသေးတယ်တဲ့ကိလေသာရဲ့ခေါင်းစဉ်အောက်မှာပေါ့နော်တတ်တော်ထင်တဲ့အမြင်မှအောက်မှာပါရှိသေးတယ်ကုသိုလ်နဲ့အကုသိုလ်ရှိတယ်အဲ့မှာကကုသိုလ်နဲ့ကုသိုလ်တို့တွေဆောင်ရမှာတဲ့မကောင်းမှုရှောင်ရာအကျဉ်းဆုံးဆုံးမလိုက်တာမခန္ဓာရှင်းတန်းတို့ကအရင်ချုပ်ပြီးတော့ဝိညာဉ်ဝင်ဘုရားအားလုံးရဲ့သူညီရဲ့ဩဝါဒပါတိမောင်းသာရှိပါတယ်သူရေးကြည့်လို့ဘုလို့ဘောလို့မကြောက်စာတင်ထားတယ်ခါထား၃ပတ်အလဘက်ကသုံးပတ်ကကဘုရားတာနာပါလဲဆိုရင်ဖြစ်တတ်ဘူးတဲ့တပ္ပပါပတ္တအကရဏံဒီကံညာလေးမှာကအဘူရအရှိဟုံတဲ့ဒီအကုသို့ခေါ်ပါတယ်အဖြစ်စေတဲ့အတွေ့အပြောအလုပ်တွေကိုအလိုရဘူးတဲ့။ဒါအေးတဲ့အဟုန်ကြတော့ကုသိုလ်ခေါ်တယ်တတိဂိမ့်တယ်ကုသိုလ်တတိရောကုသလသုဘသမရာကုသနာပြည့်စုံအောင်ဖြစ်ရမယ်။အပြည့်ရောမှာယုတ်လက္ခဏာကြီးရရင်ကျက်လာတာလက္ခဏာဖျားဆိုရင်ဘယ်တော့လဲ31ပါပြည့်လာတာဒီတော့မှဉာဏ်နဲ့လည်းအကောင်းလာတော့မှတဲ့ဖျားမိတော်မူတာအခုပြောခဲ့တယ်ဘုရားထွက်တဲ့ဉာဏ်နဲ့ဒီပညာကိုနားလည်နိုင်ပြီတဲ့သူသူငရကြောင့်သားလေးကိုအာရဇာဆရာသာသိလို့ရပါမလားသဘောပဲเนาะအဲ့တော့ကုသိုလ်များမှာယုတ်ဒီကြည်လင်နေစိတ်ဒီကြည်လင်နေဉာဏ်အားတွေကောင်းလာတယ်စိတ်ညာဖြစ်တော်မှာတာပြည့်တယ်ခေါ်ပါတယ်ဒီတရားနာခွင့်ရတာလို့မှတ်ကြပါသဘောပေါက်ကြလားအဲ့တော့ကုသိုလ်လေးဒါနဟာလည်းသာတာပဲသီလလည်းပါတယ်မပါလို့ရပါမလားဟုတ်တယ်เนาะအဲ့တော့ဘုရားရှင်ဒီဆရာမရှိဘဲနဲ့ဒီတရားတွေကိုတဲ့စိတ်ကအစအချင်းချင်းနိုင်နေစိတ်တည်းခွာကြပြနိုင်နေဝိကထွက်တဲ့ညာကိုယ်တိုင်နဲ့မြင်ဖတ်တာလည်းနားလည်အောင်ပြနိုင်နေကိုယ်ပိုင်ဉာဏ်နဲ့မြင်တာပေါ့เนาะပြီးတော့လတ်လာပါအဖြစ်လည်းပဲလောကမှာတဲ့အတာဆုံးအမျက်ဆုံးဖြစ်နေတယ်ချမ်းလက်ချမ်းသာဆုံးအမနဲ့နဲ့လည်းဖျော်ဝဲကိုယ်ဝဲနေတာတရားမြင်ရလဲဖျားရက်ကပ်ပြရဆောလူသေးမရှိနေ့စဉ်နေ့စဉ်နဲ့ပြမနဲ့တရားဝိုင်းပြီးလှူဒန်းနေကြတာနတ်ဩဇာလည်းလှူကြတာအဲ့ဒါကြည့်ပြီးတော့အနန္တမတရားစဉ်းစားပြီးတော့မေးတယ်အရှင်ဘုရားတဲ့သူတို့ကလိုအဆင့်ကနေပြီးတော့အမြင့်ဆုံးဖြစ်သွားအောင်တဲ့ဉာဏ်လည်းအမြင့်ဆုံးလက်လာပါလည်းအပေါ်ဆုံးအမြင့်ဆုံးဖြစ်သွားအောင်ဘုရားစာတက်မှာတယ်ဘုရားလို့မိခဲ့တယ်ဘုရားစာဒါအလုံးတက်မိခဲ့တာအလုံးကချမ်းသာခြင်းလေလေဟုတ်လားဟိုကအိမ်မင်းနဲ့ရှင်ကလေးအပြည့်နဲ့မကြောက်မကြမနေခြင်းဘူးလားအပြည့်စုံနေတယ်ဆိုရင်ဘုရားစာကြည့်ရမလဲပေါ့ဟုတ်လားအမြတ်တက်မိခဲ့တာချမ်းသာခြင်းဘုရားစာရမလဲဆိုတော့ဘုရားစာပါမီ10ပါးကိုထောက်ပြတယ်အဲ့တော့အရတ္တကနဲ့နားလည်ပြောရင်နှိမ့်ချုပ်ပြပါရင်ပါရမီဖြည့်ခဲ့လို့တဲ့အဲ့ဒါလေပါရမီဖြည့်ခဲ့ပါဆယ်ပါးရှိတယ်နော်မေတ္တာဖြည့်ခံထားတာတဲ့ပါရမီဖြည့်ခဲ့လို့ဆိုတော့အာမီစကားကိုနားလည်လို့လည်းပဲချမ်းသာမှာပေါ့ဟုတ်ရဲ့လားအဲ့ပါရမီစကားကလည်းပါရီစကားဖြစ်နေတယ်မင်းတို့ဆိုပြီးမဟာဗုဒ္ဓမှာထဲထဲကိုဝင်ပါတယ်ပြေးသွားတယ်ပါမီကြီးများချင်းမြင့်မြတ်ဤကဲ့သို့ပုဂ္ဂိုလ်များရဲ့အလုံးတဲ့ပြောကြည့်ပါဦးမြင့်မြတ်ဤကဲ့သို့ပုဂ္ဂိုလ်များရဲ့အလုံးဒါစာလေးတင်ထားပြီနော်စာ
ရှိတာတတ်တို့တန်တူတာပြီနော်မြင့်မြတ်ဤကျေသောပုဂ္ဂိုလ်များရဲ့အလိုဆိုတော့ကြောင်းမြန်ကနိုင်ကြတိတ်တိတ်နဲ့အဓိပ္ပာယ်ရတာပေါ့နော်ခဏညလူသားကြီးရဲ့အလုံးနဲ့မတူဘူးလို့အဓိပ္ပာယ်ရတယ်ခါလို့ဆိုတာဒီမှာကြည့်လိုက်တော့အတွေးကိုအကောင်းထဲပေါ်တာဆိုရင်မမှားပါဘူးအဲအဲ့ဒါယူတိုင်းထုံတိုင်းကိုမှလားမနှောတိပေါ်တော့ခန္ဓာ၅ပါးသဘောတရားကတော့တတ်ပါပါလားစက်ဖို့လားအဆုံးတက်ဖို့လားလားဆိုတော့အမှောင်တရားဥထာတတ်ပါခြင်းပဲညမလာရင်ပါလဲကြာအဲ့မှာတဏှအဆက်မှာရွေးချယ်ပုံလေးပါသွားတာတဲ့တတ်တာရင်ဆက်တဲ့ပြီးရွေးချယ်တဲ့နေရာမှာဒီကြောင်းလာမယ်တရားနာမယ်ဆိုရင်လည်းပဲတွေးရတာပဲအဘယ်နေ့ပြီးအကြောင်းလာမယ်နောက်ဘုသူငယ်ဘလအသုံးချပြီးတော့ဆုံးဘလကတ်မင်းနဲ့အင်းဆုံးရွေးချယ်ပြီးပုံမဖော်အောင်လားအကဲဆုံးမချက်ချလိုက်ပြီးဖြစ်အောင်လုပ်မယ်လို့ဆုံးမချက်ချလိုက်တာကိုဥပါဒဏ်ခေါ်တယ်ဒီတော့မှအရှိန်ဟုန်ထွက်လာတာဇောခေါ်တာပေါ့နော်အဲ့ဒီလှူချကိုလှူချရောက်လာတယ်အဲ့မှာဘဝပုံပြောင်းတာတို့မသိပဲတို့မသိချက်ကပုံတွေပြောင်းနေတယ်မေတ္တာနဲ့ပေါင်းဆက်နေတော့ကြောင့်ဖတ်သားရတာပြောတော့ကြောင့်အေးရအောင်ဖတ်တာတဲ့ဘာဟုံးမဲအဲ့ဒါအဲ့ဒီကိန်းတော့တာပဲရုပ်တွေကြည်လင်လာတယ်စိတ်တွေကြည်လင်နေတော့မမြင်နိုင်တဲ့အင်အားတွေပြောင်းလဲလာတယ်ဆွဲအားဖြတ်လာတယ်ဘယ်လိုခေါ်မလဲဆွဲအားအဲ့တော့အလို့ဆိုတာဒီအတွေးကိုပါလဲအကောင်းတယ်ပေါ့လားဒါမြင်ခဏညလူသားတွေနဲ့မိမျက်ကြည့်တဲ့ပုဂ္ဂိုလ်တွေအောင်တတ်ရတဲ့ပုဂ္ဂိုလ်တွေဟာအတွေးမတူဘူးလို့အဓိပ္ပာယ်ရတယ်အားလည်းအဲ့တော့လူတွေမသိတာကကြိုက်တာတွေးနိုင်တယ်ဘယ်ချိန်တွေးတွေးရအောင်ဖမ်းတာဦးဖမ်းပြီးလို့ရှိရင်ဒီမှာတတ်တည်မကင်းဘူးလားအင်းနေအဲ့တတ္တိရအမှားကိုယ့်ရဲ့အနာဂတ်ကိုတိဆောက်တာလို့သူသိရမှာထောက်တိမထမ်းကြတာသူလည်းအစမသိပါဘူးဆောင်းရီးဆုံးမတော့မှဘာပေါ့လက်တွေကြည့်ကြည့်တဲ့အခါမှာတကယ်ဟုတ်တယ်လို့အံဟောနေရတာဒီတရားဟောဆရာဆိုတာဒီလက်တွေကျင့်စေကျင့်ပြီးရှိရမယ်လို့ဘုရားဆုံးမတော့ဘုဒ္ဓတရားကိုဟောမဲ့ကျတော့ဒီကံယူပြီးကို7နှစ်လောက်ကိုယ်လည်းစမ်းသပ်ပြီးမှဘုရားဟောရတာအဲ့တော့လူကျင်နာအားလုံးကချမ်းသာတိပဲကိုပြန်ကြည့်တော့အာဖခင်တက်မှတ်တယ်နဲ့သူတက်မှတ်တာသူတည်တာနဲ့မတူဖခင်တက်မှတ်တာအချိန်ပိုင်းနဲ့တက်မှတ်တာအဲ့နော်ဒီတောင်းတာတဲ့ပုံလေးဖော်ထားတဲ့အတိုင်းတကယ်ဖြစ်ပေါ်တဲ့အချိန်မှာပြောရတာဒီတိုင်းကြာချင်းခေါ်တယ်လို့ခေါ်တော့ဟုတ်ပြီအဲ့တော့ဒီနေရာမှာဘုန်းကြီးတို့ဖခင်ဆုံးမခဲ့တယ်မကောင်းဘူးရှာဒီဆုံးမဇာကုသိုလ်တွေဖြစ်ရမယ်လို့ဒီပေရတာမှာအဲဆုံးမဇာနဲ့နေ့စဉ်လှူဆန်းနေတဲ့စီဝါရေးလောကနဲ့မဆိုင်ဘူးထင်တော့ဟာသူတို့ရစိတ်ဝင်စားကြဘူးလေအဲ့တည်းမလို့ဆိုရပြောင်းလို့ပြသွားတာခမားတို့ကတော့အကဲခံခြင်းနဲ့ပုဂ္ဂိုလ်တွေပဲကုလဉာဏ်အောင်တောင်းတတဲ့အတိုင်းဆိုတာပုံဖော်တာပါပဲကာသူပဲကားလေးလိုခြင်းနဲ့အင်းကဘယ်လိုပုံစံဖြစ်ရမလဲဝိရိယဘယ်လိုဖြစ်ရမလဲစတဲ့ဖြစ်လူကျင်တာပုံမဖော်ဘူးလားအနာဆန်နော်အဲတောင်းတတဲ့အတိုင်းနဲ့တကယ်ဖြစ်ပေါ်လာအောင်ဆိုတော့တောင်းတတဲ့အချိန်နဲ့ဖြစ်ပေါ်တဲ့ဈာကံလာမှာပေါ့နော်ဆွဲပြီးတော့တဲ့ပေးတာကြည့်တာကုသိုလ်ထမ်းပြတဲ့ဘာတတ်တယ်နော်အဲ့ဒါကိုခင်ဗျားတို့ကငါလုံးတို့ငါစီမံလို့ရတယ်ထင်တာမှားနေတယ်ငါကြောင့်အောင်တယ်လို့ထင်အဲ့ဒါမိုက်တဲ့ပုဂ္ဂိုလ်လို့ခေါ်တယ်။ဒါကအမှန်တည်းဆိုင်ပါတယ်။ပြန်ပြောမယ်နော်။ခင်ဗျားတို့ကတော်တော်အကဲခံနေတဲ့ပုဂ္ဂိုလ်တွေပဲ။ကိုယ်ကျင်တော်တောင်းတတဲ့တကယ်ဖြစ်ပေါ်လာအကောင့်တဲ့ပေါ်လာအောင်ပေါ့နော်။ဆွဲပြီးတော့ပြည်တာကျွေးတာကုသိုလ်တဲ့။ငါလုံးလို့ရတဲ့သင်္ဏမှနေတယ်လို့ဆိုတော့တရားပြောရမှာဩငါနဲ့ကုသိုလ်ထမ်းတဲ့ပတူတော်ဘုရားမြင်ကြရမြင်သိကျင်တာတဲ့။ငါနဲ့ပတူတဲ့မှတ်ခဲ့နော်။အဲ့တော့ကုသိုလ်တဲ့သဘောတရားကအမှန်တန်နဲ့ဆိုင်တယ်။ဘုရားပွင့်လို့သာအတိအကျပြောနိုင်တာလို့သိရတယ်။စိတ်ကံဒီအောင်နဲ့တွေးတဲ့အခါမှာဒီတဏ္ဍဥပါဒဏ်ပြီးတော့နော်ဒီမှာကံနေရာလေးမှာဆ
ုံးသားမှာတဲ့သူအရသာသူပဲမေတ္တာပေါင်းပြီးတော့တတ္တဝါသင်္မေတ္တာပေါင်းပြီးတဖက်သားစိတ်တိုင်းကြပြောတော်ခံစားရရမယ်တဲ့ကိုယ်ကိုယ်နဲ့သူစိတ်တန်ဘုရားတကယ်ချက်ပါပြောတာတဲ့တကယ်ဓမ္မတကယ်ချက်တော့ဟာတဖက်သားပြည့်စုံတာသူပြည့်စုံတာပဲတဲ့အဲ့မှာအေးတဲ့ထွက်တော်တာပဲအဲ့တက်ကိုလုံးပြရတာတဲ့အဲ့ဒါဆွမ်းအားပဲပရိယလို့နော်အဲ့တော့ဘုရားရှင်ကိုမြတ်ကြီးတို့အလုံးတော်ဘုရားကျင့်တာဟုနမူနာပြောရင်နားလည်လိမ့်မယ်ဒီတောင်တန်းဆရာတော်ဘုရားကြီးကအလုံးတော်ကြီးရဲ့ပါဠိဖြည့်တဲ့နေရာမှာတပည့်သားစိတ်တိုင်းညာပြောမယ်ဆိုရင်အများစိတ်တိုင်းညာပြောမယ်ဆိုရင်အရင်လိုရင်တဲ့ဆွညင်ငါးပါးဆွညာတယ်တဲ့ဆွညင်ဘယ်နှပါလဲဥစ္စာပြည်ပါအာမေယနဲ့အင်္ဂါကြီးငယ်အသက်တို့ကြည့်ပါအောင်ဒါဆွမ်းနာဘလို့လို့ဆွမ်းနာလိုက်မိတဲ့ခါမှာတပတ်သားအတွက်အခက်အခဲကြီးဟုတ်တဲ့ဖြစ်ရှင်းနေနေမှာအရင်လိုမဲတဲ့အရင်လိုရင်လူအပ်ရင်အသက်ပါဆွမ်းပြီးတော့မှဖြစ်ရှင်းပေးတယ်ပြီးတော့ဘာကိုယူပါလဲဆိုတာပီတိပဲတဲ့ပုဂ္ဂိုလ်နဲ့သူစိတ်သူရဲ့ပျော်တဲ့စိတ်တည်းညာတက်ကိုလည်းယူပြီးတော့အားဖြည့်သွားတာတဲ့အဲ့တော့အောင်စရာနော်အဲ့မှာဇလန်းတစ်ခုမှာတိုင်းပြည်လဲဆိုအသက်ပါဆိုတဲ့ဇဏတ်တစ်ခုတောင်းတဲ့ဆိုရထုတ်ပါရဲ့အလောင်းတော်ဘွားတစ်ခုမှာတဲ့ရှင်ဘင်းဖြစ်တစ်ဖက်တိုင်းပြည်နေရာကန့်နေတယ်ခြိုင်ရင်းတူကန့်ပေါ့နော်နောက်ဘက်တိုင်းပြည်မှာပြည်သူရာတဲ့အမြဲတမ်းအသွားလာရှိကြတဲ့အကြောင်းဝင်လုပ်ကြတယ်လောင်းတော်ကြီးကတော့အရိဒ္ဓဉာဏ်နဲ့ရှိတော့အားဝါဒနာအထုံရှိတော့အားမန္တ၆ခုထိုးထားတယ်တဲ့ရဲ့လေးမြနမ၄ခုရဲ့လေးမြနမဒီမြို့လယ်မှာတစ်ခုနန်းတော်မှာတစ်ခု၆ခုထိုးထားတယ်အဲတောင်းလာတဲ့ပုဂ္ဂိုလ်တွေစိတ်တိုင်းညာပြောပြေးလဲပြေးပီတိပဲပီတိစားတာတဲ့အားဖြစ်တာပုဂ္ဂိုလ်နဲ့သူစိတ်เนาะအဲနှစ်ပြည်လုံးမှာရှိတဲ့ပြုလူတွေကအဖြေရင်းလိုပဲသူချက်ကြတာမိတဲ့ဆရာလုံးလည်းရတာမဟုတ်ဘူးကိုယ်ပိုင်တော်ဆွံ့ရတာလေစဉ်းစားเนาะအဲ့တော့ဘယ်နဲ့စိတ်တည်းညပြောတာကိုပဲခံစားပြီးပီတိကိုပဲစုဖြဲတော့စိတ်တည်းညတက်ကိုအားဖြည့်တာပြီးတော့အိတ်အာနဲ့ဆုတောင်းတာကအပိလက်ညာတော်ကြီးနဲ့ဆုတောင်းတာလို့မှတ်ကြပါနော်အဲ့တော့ဒီနေ့မှာတစ်ဖက်ပြင်ကလူတိုင်းမျိုးညာဘက်စနေနံထွက်ရုပ်ဖြတ်ပြီးတော့တဲ့ပြုသူသဘောထားဘယ်လိုရှိလဲလို့ပတ်ပြီးတော့နားထောင်တယ်နောက်နေ့ကျတော့ဒီဘက်ပြင်အလောင်းတော်ကိုစစ်ကြင်ကြတာပဲတဲ့ဘာကြောင့်လဲဆိုတော့ပဋ္ဌာန်းမှာတုံးနဲ့တူတာမမြင်ဘူးတော့လည်းပဲဒီမုံတာရှိတယ်ရဲမဖြစ်ပဲနဲ့အာဃာတရှိတတ်ကြတယ်အဲ့ဒါအချက်၃ချက်ခြေခံထားတာတဲ့ဘယ်ချက်တော့ဒီစိတ်ဖြစ်တယ်အဲ့ဒါကြီးပဲနော်ဒါကတော့ဘာလို့ဖြစ်နေကြတာအရင်ပုဂ္ဂိုလ်ကြီးတဲ့အတွင်းနဲ့မှာဟိုပုံစံချထားတဲ့အောင်မြင်လမ်းကြောင်းလေးရှိတယ်ဥပါဒံခေါ်တာပေါ့နော်အဲ့အောင်မြင်လမ်းကြောင်းလေးပေါ့မှာနောက်ဆက်ဖြစ်တဲ့ချိန်နဲ့အတွင်းနဲ့မှလည်းမုံတာတဲ့။ဒါသာစဉ်းစားမလို့ကစားတာတော့ခုလုပ်ငန်းတွေကလုပ်တဲ့လုပ်ငန်းတွေမှာသူကထပ်လုပ်လိုက်လို့ကရော့သွားတယ်ဆိုရင်မင်းမနှောမှလည်းသူကမုံတာပြီတဲ့။အာဃာတစားပြီ။ကိုယ့်ရဲ့သတ္တဗကပူဇော်ကျော်သူထိကြောင်လုပ်တဲ့လူမြင်တာနဲ့အချက်မုံသွားပြီ။အခါကိုချစ်တဲ့ပုဂ္ဂိုလ်ရဲ့အကျိုးစီးပွားကိုထိကြောင်လူတွေမြင်လိုက်ပြန်တယ်ပဲမုံမြန်ပြီတဲ့။အော်ရန်သူအားပေးတင်လဲမုံလာပဲတဲ့။အဲ့ဒီဖြစ်နေကြတာပဲနော်မြင်နေရတာပဲ။ဒီကိုယ့်ရဲ့အကျိုးစီးပွားကိုပိုင်ဆိုင်မှုဆိုဖြက်စီးတော့မယ်လို့မြင်လိုက်ရင်မုံလာပေါ့။ကိုချစ်တဲ့ပုဂ္ဂိုလ်ရဲ့အကျိုးစီးပွားပြည့်မယ်ဆိုရင်မုံလာပဲ။အဲ့ဒီအမေရိကန်လဲမုံလာပဲ။မုံတဲ့ခါမှာဖေးတင်တယ်လို့ခေါ်တယ်။ဆက်ရင်ပဲဖေးရေကုန်တယ်ဖေးအလုံးပလောင်းတော့ဖေးဟုတ်တယ်အာနာရှိရင်တက်ပြန်မှာပေါ့ဟုတ်ပါအဲ့တော့ဘယင်သူတို့ကတဲ့တညာလုံးသူကနားထောင်တဲ့အခါမှာဒီလက်တပ်ပကပူဇော်ကျော်စောဆိုတဲ့ကအမတန်နည်းနည်းပါတယ်လက်လာပါပူလက်လာပါရွှေကဥစ္စာတွေပြောတာပါပိဋကအချိုင်များတာပြောတာပါအဲ့ခါပကဒနအဆောင်တွေလက်လာပြောတာပါအဲ့ဒီတော့ထင်ပေါ်မှုကျော်စောမှုတို့ချင်းချင်းမခံရတာဟုတ်တညာလုံးမှာကတစ်ဖက်ပြင်ကောင်းကြောင်းပဲပြောကြတာတဲ့
เราหน่อยเย็นไม่ได้ที่บอกนี่เนี่ยชิคกี้พายอะรู้มาเปล่าตู้ตัวจีนเนี่ยหลังจากมาหัวยอกนี่เราดูมาข้างซ้ายไหนมู้เนี่ยไอ้ยาสาระไปต่อบ่อยนะแต่ตู้ชิคกี้เนี่ยถึงมาจอซ้อมมือเลยเนี่ยมาเราหน่อยยอกนี่เราจะดูยันดูไปแต่มาพิจารณาดูที่กู้กูได้ยอกชาญะไปมันได้ยาหรอกนะစေတ္တညာမင်းတို့ထင်ကြီးတဲ့ပြေယောကစေတ္တပြန်ဆိုစေတ္တညာတော့ဒါပဲအဲ့တော့အင်္ဂါလိုက်ပြညာအချက်ပဲတစ်ချက်တော့သုံးချက်ကိုယ့်ရဲ့ဉာဏ်စီပါထိခိုက်တယ်မြင်နေပဲမနှောမနှစဘုံတော်တာကြည့်မရတော့ဘူးကိုယ်ချစ်တဲ့ပုဂ္ဂိုလ်ဉာဏ်စီပါထိခိုက်တယ်မြင်နေပဲဘုံနေရင်သူအာဘိဓင်နဲ့ဘုံတာပေါ့တော့ပေါ့လားကာလသမဏေပြောရင်ကိုယ့်ချက်ပေါ့ဟိုကလုတ်ခဲတယ်လုတ်နေအောင်မလုတ်နေတယ်ဆိုရင်တော့ပြီးပြီမပြီးတော့အောင်ပေါ့တော့ပေါ့လားအဲ့စစ်ဖြစ်တဲ့အရာတွေပဲအဲ့တော့လောင်းတော်ကတွေးတာအတွေ့မတူဘူးတဲ့သူတွေးတာတမျိုးနော်ခဏညပြန်သွားလိုက်ပါဦးအဲ့အားလုံးရဲ့ရင်နဲ့လုံးနဲ့မှတဲ့စိတ်တိုင်းညပြောတာကိုပဲခံစားကြင်တာတဲ့ခန္ဓာပြည်သုံးတာပြောတာကိုကြည့်ကြင်တော့စစ်ဖြစ်တယ်ဆိုရင်သူစက်တွေတော့အကုန်လုံးငိုကြရမှာလေအပြည့်ချီပြည့်ဖြစ်အောက်ကမြောက်ကဖြစ်မုဆိုးမာလေးဖြစ်မုဆိုးဝေးလေးဖြစ်မိဘမဲလေးဖြစ်ဟုတ်ငါပြန်ပြီဟိုဒုက္ခတော့ပုံပေါ်တော့အလောင်းတွေမခံစားနိုင်ဘူးတဲ့အဲ့ဒါကိုအဖြစ်စင်တော့အကြောင်းတတ်မယ်တဲ့အဲ့တော့ပြည်သူတွေကိုခေါ်မုန်ကြီးနေခက်စစ်သားကြီးပါခေါ်မင်းတို့မတိုက်ကြနဲ့တဲ့တိုက်ရင်အကုန်ဒုက္ခဆစ်ဆင်းရလိမ့်မယ်ပေါ့နော်အဲ့တော့သူတို့နဲ့တိုက်ပြီးငါပေးလိုက်ရင်ပြီးတော့ပေါ့တဲ့တစ်ချက်တည်းအပြတ်ပြုံးလိုက်တာအဲ့တော့အကုန်လုံးမတိုက်ရဘူးရတဲ့ဝဲနန်းတော်တကယ်ဖွင့်ထားပြီးတော့တောထွက်ပါအပြင်စစ်လက်တဲ့တူကတရားမှမသိဘူးမြားလည်းမပြည့်ရဘူးတရားကြီးဖွင့်ရဝင်လာတော့ဘုရင်ဆက်နေဆက်သွားတယ်တဲ့ပြည်သူတော့မသိတော့ဘောနော်ဒါတိုင်းပြည်စွန့်နေတဲ့အလားပဓာရင်ထဲမှာစိတ်တိုင်းညာပြောရေးဆက်နေပြီတိုင်းပြည်စွန့်နေတယ်ဟုတ်ကဲ့နော်ပိဋိပဲစားသွားတာအဲ့တော့တိုက်ပြည်စစ်တိုက်ခိုင်းနေတယ်တဲ့မနှောမှာတက်ရတယ်မနှောကစားတာနော်ဘင်းတို့ဘင်းကိုဖမ်းပေးနိုင်ရင်တဲ့ရွှေစင်ပိတ်တာနေရာတဲ့ဝိသေပိတ္တတရားပြေးမယ်လို့ကျင်ညာလိုက်တယ်ပိတ္တတရားကိုတို့ချင်းရင်ဘယ်ရင်ကိုတိုက်ရမှာပေါ့သူရှင်းပြလိုက်တာပေါ့နော်လက်နဲ့တိုက်ခိုင်းတာအဲ့တော့အားလုံးကလည်းမနှောပေါ်တာပေါ့ဘာကြောင့်ပိတ္တတရားနဲ့သူတို့ဘယ်ရင်နဲ့မလဲနိုင်ဘူးလေတရားမှသတိမပေးဘူးအံ့ဩစရာနှစ်ဖက်စင်တာတရားဆက်သတိမပို့ရဘူးဘယ်တယောက်တည်းရှုံးနေပြီတဲ့အဲ့နေရာမှာမျိုးစိုက်ဆုံးမတာမတ်စရာကောင်းတယ်စာရန်လေးတခုရေးထားတယ်ဆိုရင်ဖြတ်ခိုင်းနေတယ်။ဖြတ်လဲစာရန်လေးပေါ့နော်။စေနာလူနဲ့မတန်ဆက်စကားလေးတဲ့ဖြတ်လိုက်ပါဗျာတဲ့အဲ့ဒါ။ကိုယ်စေနာအထားနေလို့ပါတိုးထားကြပါ။ဟောပေါ့ဗျာ။လောင်းနေစေနာအပြည့်ထားတော့လက်ပြေလုံးကချစ်ကြတယ်လေ။ကိုယ်စေနာအထားနေလို့ပါ။နည်းလေးထားပြီးသူစီအပြန်လို့ရုံတော့ဖယ်ရမလဲ။ဟောပေါ့လား။အရေးကြီးဆုံးတော့နာဒီတဲ့လေးရလက်မဆက်တွေမကောင်းတော့တဲ့မလှမ်းမကန်းစိတ်ကန်းရွာလေးရမချားလိုက်ဘူးဒီနေ့မှသဘောကုံနေကောင်းတော့သဘောပြက်ပြင်းနေမျောလာတာပြင်းနေမျောဝိုင်းဆယ်ပြီးတော့အကျိုးကြောင့်မေးတော့မှမပူနေတဲ့တို့ဘယင်ကြီးကအဲ့လိုပုံကိုယ်တွေကိုအရင်ထုတ်ပေးတာလို့ပြောတော့ဝမ်းသာပြီးတော့တော်လန်ပြီးတိုက်ပြီးလာတာပေါ့လမ်းကြတော့အလောင်းတော်ချက်တွေနဲ့တွေ့တယ်နေရာငင်းပေးသည်အတိနန်နဲ့ကြွေးပေါ့ကျောင်းမေးတဲ့အခါမှာသူသိလာတဲ့အလူကံဖြစ်နေပြီတဲ့အဲ့မှာတွေးတဲ့အလူကိုညာသဘောကြတာမတ္တယသံနိယံဗုဒ္ဓံမာယုတံမိခင်တော်တာလိတယောက်တည်းပိုင်တဲ့မိခင်လို့ဘုရားရွေးထားတာဘာကြောင့်လဲဆိုတော့တိတ်ကံပြီးတဲ့စိတ်ဆွမ်းအားသိစိတ်တတ်တယ်ပဲမေတ္တာတခတ်မှာဘလောက်တော့ဟုတ်တယ်အဲ့တော့နှစ်ယောက်ဆိုရင်ခွန်းလမ်းတစ်ခုနဲ့တွေးနေမှာပေါ့ဟုတ်ရဲ့လားတယောက်ထဲမှာရန်နှုံးပြစ်ချက်တာလို့ပြောတာတဲ့အားဆိုင်ခွန်းနဲ့ရန်နှုံးပြစ်တံမိုးထားခိုင်းတာပါပဲအကြည့်လိုက်တော့အာပြောစေချင်တာဟုတ်သူစိတ်တိုင်းကြအောင်ဆိုရင်တံမိုးအစ်စ်ပြန်တယ်ပြေးမယ်ကိုယ်အပြစ်ထက်ပြီးရင်မပြောနိုင်ဘူးလားအဲ့လိုစဉ်းစားတာတသားစိတ်တိုင်းညပြောရုပ်စဉ်းစားဖို့လည်းမတူဘူးနော်ตาย้วยเฉตนะสัตว์มาย้วยเฉหมดเลยไม่รู้ก็ด้วยล่ะตูเปียวด้วยล่ะโอเคตัว
ူပြောတာကို့ပြောဖြစ်အောင်လေထပ်တူခံစားပါလေဒီလိုနော်ပြောတာခံစားကြရင်တော့အော်ဒီလိုအရင်ကတော့လိုပြီတဲ့တမောအသိနဲ့ဂုံတိဂုံတိအပြည့်ဆိုရင်တော့စေကုနဲ့အရင်ရှာကြည့်တော့ဟာတဲ့ရွှေစင်ပိဋ္ဌာတရားနဲ့ဘုသိပိဋ္ဌာပေါ်လာတယ်အသက်နဲ့လေးရင်ရမှာလေအဲ့တော့သူဖမ်းပြီးတဲ့ပုဂ္ဂိုလ်ရမှာလို့ကြည့်တာတော့အဲ့အဘက်ကိုအလုံးသာမြင်သွားတာမျက်နှာမှာဥပါဒကံနဲ့ဥသဘောကြပြီးတော့ပိဋ္ဌာအပြည့်နဲ့တဲ့လိုက်ခဲဆိုခေါ်သွားတယ်သူကဖမ်းတဲ့ပုံစံပေါ့နော်ဟိုဘယ်ရင်ရှိရောက်တဲ့အခါမှာမြင်ကြီးတဲ့ဒီလိုနဲ့ဒီလိုရပြင်လာပါပဲသူ့ကိုရွှေစင်ပိဋ္ဌာတရားနဲ့ဘုရားပြတရားပေးလိုက်ပါအသက်နဲ့သွားနေတယ်အတ္တိဂိမိဟောပါရလားအဲ့ဒါကိုသူကနမူနာထားတယ်ဟောပါရလားပထမတိုင်းပြီလဲဆွံပေးတယ်သူအဲ့ရင်တက်ပါပေးပြီးတော့တစ်ဖက်သားပျော်တဲ့ပီတိပဲသူကရောင်းယူတာတဲ့အဲ့ဒါမြင့်မြတ်ကြီးကျယ်တဲ့ပုဂ္ဂိုလ်များအလုံးလို့ခေါ်တယ်တော့ပေါ့လေအဲ့တတိတွေကတကယ်တော့အနာဂတ်မှာတကယ်ကြီးမားတဲ့ဆွဲအားပဲလို့မှတ်ထားပါ။တော့ပေါ့ကြလား။အဲ့တော့ဆွဲအားစကားလေးကိုခွန်ကြီးကြည့်ပြီးတော့ထားသဘောကြလား။အဲ့ဒါကိုသိဗ္ဗံလောကထောက်ခံတယ်။ဒီတွေးတိုင်းတွေးတဲ့ဟာတတိတွေပြောင်းတာဟုတ်။ဘုရားဟောတာဟုတ်သိဗ္ဗံလောကထောက်ခံတယ်နော်။ဒီအဲ့ပုဂ္ဂိုလ်ကကုတော့ထောက်ခံဆက်ကွန်းတွေကတည်ပါချာပြီးအမှုတို့လို့ခေါ်တယ်။ဒီမြတ်တန်တဲ့ဒေါသကိုတတ်ဖို့ရိုက်ပြနိုင်တယ်။ဧကစေဆိုင်နဲ့သွားတွေ့တာ။ဧကို325ဒီအေးလိုက်တဲ့အခါမှာကေဆေဖြတ်သွားတယ်တဲ့။အပွင့်လေးတွေဖြတ်သွားတာကိုတတ်ဖို့ရိုက်လေ့လာတာတဲ့။ဒီနေ့တော့အခမ်းအနမှာတရားတဲ့လူမရှိတော့ဘူးတဲ့။ဧဒီပလင်းကိုဖောက်ကတစ်ခွက်ခွဲလိုက်တယ်တဲ့။ဧဒီပလင်းကိုဧတွေ့ကေဆေတူရမှာပေါ့နော်။တခွက်ရင်ယူပြီးတော့အေကနဲ့သွားထည့်လိုက်တယ်။တော့ဂျာမတ်တကပြန်လာပြီးယူထည့်တော့အချိန်လေးချားသွားတယ်။နောက်ခေဆက်လှုပ်ပြီးတော့ဓာတ်ပုံနဲ့ရဲလဲကြောင့်တခွက်ကခေဆက်မတူဘူး။သူ့တော့ဝင်သွားတာတေးချတော့သူစဉ်းစားတယ်။ဘာမှလည်းမရောပါဘူး။အနာလည်းလူမရှိဘူး။နောက်တော့မှအတွေးမတူတာဖြစ်နေတယ်။ဘာလဲနော်။ဆိုတွေးတယ်ဆိုတာပုံဖော်ပြီးတော့သူနှလုံးသွင်းတာပေါ့လား။ဒါတက်ပြီးပြောင်းတာပေါ့နော်။အဲ့တော့သူပုံမှန်ပြောင်းတဲ့အပြင်ကိုတဲ့ဘေးပါရိုက်ခတ်ပြီးတိုက်ပြတော့သူတွေ့တော့မှမယုံလုံးလို့16နဲ့ပြန်ဆန်းတယ်ဘာလို့တဲ့နော်16နဲ့ပြေးတော့မှကဘာကိုဓာတ်ပုံနဲ့ကျင်ညာတယ်ဒီညာကြောက်ကန့်ရင်ကြောက်ကန့်ကြည့်တာညာဘက်ခေါ်တာပေါ့နော်ဒီဘက်ကလေးကိုတဲ့လူလိုသဘောထားတဲ့ပြေးရွံ့ရဲမဲတူကြာတာနော်ပြေးရဲဆွမ်းမန်းဖို့လို့တည်တယ်သူကဓာတ်ပုံရဲ့မပြနိုင်ခဲ့ဘူးသူကတက်တည်ပြေးခဲ့တာအဲဒါဆိုလူကိုစားမိသားစုမိသားစုကိုစားထားပြီးတော့လူလိုသဘောထားပြီးတော့အေးတယ်လို့အာအေးတယ်လို့လို့ရှိရင်စိတ်အေးပြီးတော့လူရင်းနဲ့အေးစားပါစေဖေးရကိမသတ်ဖြစ်အေးတယ်လို့အာလို့လို့ရှိရင်တကယ်အေးရပြောင်းသွားတာအမှန်ဆွမ်းလဲဆွမ်းတာအမှန်အဲသူကအဲ့ဒါကိုသူပြီးတော့မှကြီးလိုက်တော့တဲ့နေနဲ့ဆက်ကြောင်လာလို့ပဲဆွဲအားဖြတ်သွားတယ်ခြင်းမှာကိုပြောင်းသွားတာနော်နေလုံးကြီးကြည့်အောင်နော်တက်မဲ့တွေကဆွမ်းရရှိတယ်ဆိုတာအစားမယုံနော်နေလုံးကြီးပြီကဘာလက်ခံကြပြီပညာရှင်တွေနေလုံးကြီးကသူ့ဘေးမှာဂျိုးကိုလုံးကသူအဝိုင်းပြေးပြေးနေကြတယ်တကယ်ဆိုမြင်းမြောင်နေသွားရပြန်မလာနဲ့ပေါ့နော်ပြန်ပန့်နေရဆွမ်းရရှိတာအမှန်လို့သိရတယ်ဘာပေါ့လဲခုနပုံကြီးအဲ့ဒါပဲနော်ပြန်ပြပါဆွမ်းရဖြစ်သွားပြီအဲအားဆိုင်မေတ္တာအေးတာများရင်တဲ့အယောင်တော်ဖတ်တယ်တဲ့လင်းလာတယ်။ဒါဘုရားရှင်ရဲ့ခန္ဓာအင်းကရောင်ရောင်လေးကတလန်းလို့အမြဲတမ်းလင်းလာလို့သိရတယ်။အေးတာများလုံးလို့နော်။တခါဒေါသနဲ့လူလိုပဲထားယူဆဲတာတဲ့အဘူဓာလွတ်တော့ဖျော်ဖျားဖြစ်ကုန်တယ်။တိုက်ပြီးဒေါသအဘူနဲ့မှောင်တော့မှောင်သွားတယ်။နောက်လူတို့ကပြန်ဆန့်ကြည့်တယ်တဲ့။တို့တို့ရဲ့အင်္ဂါကြီးငယ်မှာရေတက်ကရာနှုန်း60ရှိတယ်။ဘယ်လောက်ရှိတာနော်။နောက်အုံနောက်မှာယာနု90တဲ့တက်ပတ်တဲ့တွေ့တဲ့မှာကျတော့ယာနု80ရှိတယ်။ဒါစိတ်ကတူတွေးမိထားတာ။ကဲသူတွေးကြတယ်အင်းကြောင့်တွေးတယ်။ဒီကြောင့်တွေးတယ်တွေးနေတွေးတွေးနေလွဲချက်တွေပေါ်လာရင်နှလုံးအေးလာမလားပူလာမလား။အဲဆွဲရပြက်ပြီ။ရောင်းမိန်လာပြီ။တော့ပေါ့လား။
အစိမ့်မကြရရှောက်သေးတယ်တအားပူတယ်ဆိုလည်းပဲဖြင်းအရောင်မိတ်မသွားဘူးလားဘာရပြတ်သွားတကူကြတာပဲအဲ့ဒါတို့တွေမသိခဲ့ဘူးလေဖခင်ဟောခဲ့တာကြားပြီတကယ်ရှိနေတာကဘာဦးကျမ်းမှာသူဟောပြီးသားမြတ်တဲ့ဖြင့်လဲပုံကိုယ်ရလူတွေဟာတဲ့ပီတိနဲ့နေတော့ကြောက်အရောင်တောင်းလို့ကောင်းငင်ပြန်နေကြတာအမပူဇာပီတိနဲ့နေလို့ဟာစားလဲမစားဘူးဒီပြဿနာမရှိဘူးအမြင်စီရအမနာမွေးတော့တူတော့ပြမတဖြစ်လဲလူသားကသွားခေါ်စားအစားပြီးစားရင်ဆိုနည်းနည်းလေးတောင်းတများတော့ဖြစ်တယ်ကျောင်းကျအပူလေးဝင်လာတော့အယောင်မင်းပါလားဝိုင်းဆိုင်ရင်ဆိုင်နေအယောင်မထွက်တော့ဘူးကောင်းကင်မယောင်မရတော့ဘူးအဲ့ရစားကြတာသဘောလားအဲ့တော့ပူတယ်ဆိုရင်ဆွမ်းရပြတ်တာအမှန်ပဲလေအယောင်မင်းနဲ့အမှန်ပေါ့ကြညာလျောထွက်ပါအောင်မလားထွက်တော့ဘာပါမလားအဲ့ဒါဘုရားဟောပေးခဲ့တာအမှန်တကုတ်ကိုပြန်ကျင်းနေကုန်မှာအိမ်မန်းနေပူဇာများလားအေးတာများလားအချိန်နေမကောင်းတောင်းကင်မဝေးရောသင်္ဏတော့အဲ့ဒါစီးပါလဲပြန်ထားတော့ပူလို့ရှိရင်ဆွဲရမရှိဘူးဖေးကုန်လာလိမ့်မယ်သဘောရလားဒုတိုင်းမရဘူးဆရာဘုရားအဲ့ဒါပြောနေတာကုသိုလ်ဆွဲအားနဲ့ဆွဲမှရတာသဘောလားဒါမှတ်ကြနော်ရေးကြည့်ပါအဲသူဖုံးများလို့ပေါ့ဖုံးအစ်စ်တရားဘလောက်ကောင်းတယ်ပြောပြောကဲဆော်ရဲမထည့်ပဲနဲ့ဆွဲလို့ရလားထည့်ရမှာလေသဘောလားအဲ့တော့အလောင်းတော်ကြီးကအဲ့ဒါထည့်ခဲ့တာကာလကဘလောက်ပြီးကလေးလေးတင်ချင်းနဲ့ပါတဲ့ဖဏစိတ်နဲ့ညပျော်ရင်းဆိုရင်အသက်ပါပေးလိုက်တာပြီးတော့မှဝမ်းတာတဲ့ပီတိကိုပဲသူကမျိုးစေ့ယူသွားတာ။ဟုတ်ပါလား။ဘွားဆက်ဆက်တစ်ပင်နဲ့မျိုးစေ့လိုပဲတဲ့။ဘာလဲနော်။ဒါကွက်လန့်ကလေးနော်။ဒီခန္ဓာကိုယ်မှာတတ္တိယတည်ရင်ပေါသွားမှာပေါ့။အာနောက်ဘဘလို့ကုမလဲဆိုရင်ဘင်းကမပေါ်နိုင်ဘူးလား။မေးရမှာပဲလေ။ဘုရားကကုသကိုတာဝန်ယူနိုင်တဲ့ဘုရားတစ်ပင်နဲ့မျိုးစေ့လိုပဲတဲ့။ဘာလဲနော်။ကဲတည့်ရပင်နဲ့တည့်ရဒီလေးဒီမဲ့တဲ့ခါအညာကြွေသွားတယ်အတီးနဲ့အပင်နဲ့ဆက်သေးလားအသားဆိုတော့အစီမရဘူးလားအစီမတက်တိပါသွားတယ်တို့စီချင်ဒီမိကောင်းကချစေမျိုးစုပေါက်တယ်တန်နေမိတဲ့ခါပပလာဟောပေါက်လားတန်နေမိတော့ပုံလဲဖော်ရောပတ္တတာချစ်တတ်တယ်ကတရတာပြောတယ်ဆိုရင်မျိုးလုံးတွေတောက်ပြီးလှလာတော့တာပဲပတ္တအပြည့်ဒီရှာတယ်ဘုံနေဆိုရင်မျိုးလုံးကမလှတော့ဘူးမြင်နေတဲ့အကုန်သိရတယ်လေလက္ခဏာသုံးတဲ့ဘာနောက်တော့အညာနာကြနော်ပူသွားတဲ့ခါပါလာလိမ့်မယ်လက်ခေါင်းလက်ချောင်းလေးတည်းစားမတူပါဘူးဖတားရကိုပြောပြီးပေးပြီးဝန်နေတာလို့ချင်းအေးလဲရပြတ်နေတဲ့ချောင်းလေးရှေ့ပြီးတော့အားလှကိုလှလာတာလက်ကုံရှိကုံနဲ့ပြေးလို့မကြမ်းတမ်းဘူးအဲ့လိုမလို့သူများတတ်ဟပြဆိုလက်ကြက်ကြမ်းလို့ကောက်ကွေးလို့မလှတော့ဘူးသဘောရလားလက်ကြည်တန်တွေကိုသိတာလေဟောတာချမ်းသာမဲ့လက်ပဲလို့မှန်းလို့ရတာပေါ့အလောင်းတော်ကြီးကတော့လက်ချောင်းတေးချောင်းလုံးတော်ညီတာတဲ့အေးနာအပြစ်ထားတာဒဇင်းရပြရှိတော်ဘူးအားလုံးတိုင်းပြအရင်လိုချက်တော့ကြောင့်သုံးတဲ့တောင်းမှပဲအသက်ပေးပြီးတော့ကိုညီတာကြည်လေတို့ရမဟုတ်အမျိုးတော်မှစိတ်တတ်မထင်မပေးဘူးဆိုတော့ဒါကအတူချင်းရှိမှာပေါ့ညီတာလိုလိုနဲ့ရတာမကြပါမလားဒါဘူးတော့ကံမဲ့လေသဘောရလားဝိညာဉ်ပဲတော့အတကားပေါက်တာမဟုတ်ဘူး။တောင်းတာများကြတဲ့ဖက်သားကိုကြည့်ပြီးတော့တို့တဲ့စီရင်တာပဲရှိတယ်။ကိုသားအရင်လိုအားလုံးဟာအောင်မြင်တာကြည့်ရင်လည်းပြောတာကြည့်ရင်တော့ကြောက်။ဝိညာဉ်ပဲတော့မှလက်ရည်လက်မျက်နှာပဲအပေါ်လှပောက်တယ်တဲ့။ဖက်သားကမပြိုင်ဘူးနှိမ့်ချတာမရှိဘူးတဲ့။တော့ပေါ်ရလား။တတိယပုံလေးပြောင်းတာလေ။နားလည်ပြီလား။ဒါဆိုတော့ပေါ့ဘူးနော်။ဒါမြင်ကုသိုလ်တက်ကအေးမကြည့်ဘူးလား။မေတ္တာပဲလေမေတ္တာအခြေခံမှအေးတဲ့အောင်ပြန့်ထွက်တာကိုခွဲအားကုသိုလ်ခေါ်တာသဘောလားနည်းလေပြီနော်အဲ့တော့လူရင်းကဘာလဲဆိုတော့ဘုသူ့ပေါ်ဖြစ်ဖြစ်မနှောမှာပုံပေါ်ရင်တကယ်တန်မှုထားတကယ်ချက်ကြပါလို့ပြောတာပါတကယ်တန်မှုထားအေးကြီးတယ်သဘောလားကဲတကုမှအောင်နော်ဒီကဒီနေ့အလူစင်းလွတ်တာမလို့ကောင်းလုံးတလူအတားလေးပြန်ဖြစ်ကိုယ်ကိုဖြစ်ကြနော်ဝိတက်ကအကြောင်းမှကြီးရဲ့တငယ်ချင်းမှအကြောင်းဖတ်ပြီးတော့ကုသိုလ်အကြောင်းကိုဆန်းဆန်းချီချီမှတ်သားရတယ်
ရှင်မဂ္ဂလညာတဲ့ဘုရားထံမှာခွင့်တောင်းထားတာရှေးရှေးသောလေဝရံတကူရှင်များရဲ့တာဝန်နဲ့လက်ပြီးလေးသွားရေးပြီးလေးသွားဘယ်ဘုံလေးသွားပတ်တန်းယူကြတာပါတဲ့အိမ်မက်တန်းကိုဘုရားကိုရှောက်ဘုရားတက်တည်ထားဟောတော်ကြလူတွေဟာတဲ့ကုသကုနားလည်ပြီးတော့လက်ပြီးမှပြည့်တယ်နိဗ္ဗာန်လားပွင့်ကြတာပေါ့နော်ဒါဘုရားတဲ့ခွင့်တောင်းထားတာဘုရားခွင့်ပေးလို့လက်ပြီးကိုခဏခဏသွားတယ်မိမအတိတ်တွေတိုင်းမှာလဲစုံစမ်းပြောမှတ်တမ်းယူတယ်တဲ့ဒီနေ့တော့မိမအတိတ်တရိယာပတ်မဲ့ပိုင်းရှင်တရိယာနဲ့ဥဒါတာယာပြီးတော့အဲ့နှစ်ပြည့်ပြည့်စုံလာအောင်ကြည့်ပြီးတော့ရှင်းကြည့်ပြီးတဲ့အခါမှာတင်တဲ့မိတဲ့ဘယ်ကောင်းမှုနဲ့သူတို့ဖြစ်တယ်လဲတို့ပြီးတော့မလျှောက်ပြရခြင်းတို့နှစ်ခါတော့ငင်းလို့ဘုရားတတ်မိသွားတာနောက်ဆုံးမိကြမှာတုံငါမြောက်ကြတော့ယူလို့လျှောက်ပါမယ်ဘုရားတဲ့ဘာမှမလူခဲ့ပါဘူးတဲ့သူတကယ်ကြီးမှာဘုဒ္ဓခါကပုပ္ပောင်ကြောင့်ကြီးဆောက်ရေသက်ချာပဲဖိတ်လို့သွားတာတဲ့အဲ့မှာဒီနေရာလေးပဲเนาะတဏအဆက်ပဲအလှည့်လေးပဲပစ္စည်းမျက်နှာမနှောပေါ်တယ်လေတတ္တဝထင်တော့ဆက်မှာပေါ့ညမလာရင်ပါလေအဲ့အလှည့်လေးတဏအဆက်မှာရွေးချယ်ပုံလေးပွားသွားတာသူကတန်ခါးတွေကိုတကယ်ချက်တာတဲ့ယာနုံးတိအဟမဆောင်လေးပဲတကယ်ချက်တာအဲ့ဒါတော့လူတယ်တကယ်ချက်တတ်ဖို့တော့လူတယ်เนาะချက်တော့ချက်တယ်ရန်တော့ဘယ်လောက်လဲသူမရမှာပေါ့တကယ်ရန်တော့မချက်တာတဲ့တန်ခါရတာသူရတာပဲတဲ့ပျော်လိုက်တာတဲ့တင်ကနေကန်ကြီးဒေရင်ချောင်းကန်ခေါင်းနေကန်ကြီးနဲ့ဟိုပျော်လိုက်တာကလားလို့ဆိုရင်တာတူတာတူဝမ်းနေတာလားတဲ့စိတ်တိုင်းညာတက်ခေါ်တယ်ဘယ်လိုခေါ်တော့ကိုယ်ကုန်နေသူစိတ်တဲ့အပြစ်ရတာအဲ့တော့အေးဒါပြတ်မသွားဘူးလားဖေးပါရက်ခတ်သွားပြီအယောင်ကဖြစ်ပြောင်းလဲသွားပြီကြောင်မတ်ပဲလေပြောလိုက်တာရတာပီတိဖြစ်တာအဲ့အချိန်နဲ့အတွေ့အလုံးကြီးကိုရနာဂမျိုးစေအဘိမှန်ပေါက်တော့တာပဲပြည့်စုံတော့တာပဲတဲ့အဲသင်္ကန်းလည်းမလူအကြောင်းလည်းမလူပဲနဲ့ဆုံးလည်းမကနဲ့ဘလို့ပြည့်စုံတယ်စဉ်းစားရပြန်ပတ်တာပါဖတ်တော့တကယ်ချစ်တော့သူပြည့်စုံတာကိုပြည့်စုံတာပဲလေအဲ့ပီတိစားလို့မို့လို့အောင်မြင်တယ်လို့မှတ်ကြသာပေါ်လားတောင်ရောဆံပြဆုံးမှတ်ထားတာလောကမှာတွေ့မြင်နေရတဲ့တရှိတဲ့မဲ့အာလုံးနဲ့တက်မဲ့ပါပါတယ်နော်တရှိတက်မဲ့အာလုံးပြန်ပြောပါဦးတရှိမနှောဒီမပေါ်ဘူးလားကဲနှုံသွင်းတက်လို့ရှိရင်ဆက်ပြေးတက်လို့ရှိရင်နဲ့ကုသိုလ်စွာအကုန်ဖြစ်ပါတယ်ဗျာကုသိုလ်ဉာဏ်တန်ပြီးနဲ့ထိုးယူမှရမှလို့ဆုံးမှတ်တယ်ဒီတက်မဲ့ဆိုလဲတောင်တန်မိုးထားချက်ရတာဒီပန်းလေးထားရစအဲ့ကြာကြာခံပါစေလာလာလေးပြရမြင်လည်းပဲစိတ်ချမ်းသာပါစေဆိုပန်းလေးထိုးတာကြည့်ပြီးတော့လည်းပဲသူကပီတိဖြစ်ရင်ကုသိုလ်ဖြစ်မှာပါဘူးလားဟုတ်တယ်ဒီပန်းလေးကင်လည်းပဲဒါလေးကကြာကြာခံပါစေတက်ဒုတိယနဲ့တက်လို့ချစ်တဲ့စိတ်နဲ့ကင်ပြီးတော့အဖက်လို့သုံးနေပါစေလို့မေတ္တာနဲ့ကင်ရင်ကုသိုလ်စွာဖြစ်ပြီပေါ့ကိုစီဝါအရှိခိုင်တာပေါ့အချိန်နဲ့ရနိုင်တယ်ဒီနေ့ပါလေရနိုင်တယ်ကိုအချိန်ကိုကြည့်လိုက်တယ်ကုသိုလ်ပြန်ဘယ်လိုကြည့်မလဲဆက်အမတ်တမဲ့ပဲသတင်းဆန္ဒကြည့်လိုက်ရင်ကုသိုလ်မရပါဘူးမြို့တော်ဦးထင်ပြီးအမတ်တမဲ့ကြည့်လိုက်လို့ရှိရင်တော့မောဟအာကုသိုလ်တဲ့ရှုံတောင်းရှုံနေတယ်သာပေါ်ရလားအဲ့လိုမဟုတ်ဘူးအားလုံးကတရားရှိမှမိဟောင်းပါအောင်နေလို့နဲ့လေပြီးတော့သူတွေးကြရတာအော်မောဟောင်းပြန်တွေးတာပဲလို့ဝမ်းသာရတာသာပေါ်လားမတင်ခဏတွေးကြတာတရားရပါစေလို့တွေးပြောလိုက်ရင်ဖြင့်မနက်ကြီးမနက်ကူကိုရမှတော့ဘူးလားလို့ပြောရမှာချင်းကိုတကယ်တန်ဖိုးထားကြမေတ္တာသူကိုပြန်ရွတ်ကြည့်ပါဦးမာတာယထာနောက်ဆုံးစကားလေးပါပါတယ်ဘုရားစကားတော့ဘာဝေးတာပွားများတာအပရိမာဏသာပရိမာဏသာအပိုင်းချအထက်အပိုင်းချမရှိပွားများရမယ်လို့ဆိုထားတော့အဲ့ဒါကအရေးကြီးပါတယ်ဘုန်းတော်တို့မှာဒီနေရာမှာတော်တော်ကြိုးစားနေရတယ်အပိုင်းချမရှိတကားဘာလို့ပြောလဲဆိုတော့အလုံးလားအမှုကဲထိုင်နေတယ်သူနဲ့ငါနဲ့အမျိုးတော်ဘူးလို့ထင်ထားတယ်ငါအမျိုးသူအမျိုးသာအပိုင်းချသဘောလားဒါကတော့ငါအုပ်စုသူအုပ်စုကအပိုင်းချငါဖွဲသူဖွဲအပိုင်းချငါလူမျိုးသူလူမျိုးအပိုင်းချဖြစ်နေတယ်ငါဘာသာသူဘာသာ
အပိုင်းခြားစီတော့ပါလားအဲ့အပိုင်းခြားရှိနေမေတ္တာကျင်းမြောက်နေပြီအောင်တတ်မရဘူးဘာပေါ့ကြလားအဲ့ဒါကိုဖြက်စည်းရတယ်အပိုင်းခြားမရှိရဘူးတဲ့အေးကြီးပါအဲ့ညာအခက်ဆုံးနေရာလေးနော်အိမ်ပြန်ပေါင်းဆိုနှလုံးသားပဲကြည့်ရမှာအလုံးရင်နှလုံးထဲမှာစိတ်တိုင်းညာပြောတာခံစားခြင်းရမယ်အလုံးတရားတွေရပြီးတော့ပြောပါစေအတိမှန်အကျင့်မှန်နဲ့တို့တတ်ပါစေလို့တွေးပြီးပြောတဲ့ပိဋိဒိုင်မကောင်းလားအတင်းတွားရမှာသဘောလားအပိုင်းခြားရှိရင်ကောင်းလားအဲမာနပါတော့ချင်းမြောင်းသွားပြီအဲ့တော့ပိုင်းဆိုင်မှုတယ်လေအဲ့မေတ္တာဆက်ကွင်းတဲ့ဆိုင်မှာတယ်မင်းတို့ဆိုရင်မင်းတို့ကြည်ကြပါတောဆက်ပြီးတော့ကြည်ကြပါဒီတရားတွေကိုသင်္ချာကျင်လဲကျင်ဟောလဲဟောထားတာမင်းတို့ဆိုရင်ဆိုရင်ကျောင်းနေမြို့တွေမှာအများကြီးပဲလှူထားတာလေဘုရားနေနေကောင်းနေတဲ့အများကြီးဒီလေအများကြီးပြင်ငွေကြေးနဲ့ပတ်သက်တာကြီးတော့အံ့ဩစရာကောင်းတာရှင်လင်းလုံးကိစ္စဘောတော့မိုးမြင့်ပုံမြင့်မှာကမိကအောင်ဆောင်နေဆုံးမခံမင်းနဲ့ဆုံးချန်ကျွေးပြီးရာစကြက်ခိုင်းတာဟုတ်နေ့စဉ်နေ့စဉ်လူရတာရှင်လင်းလုံးကိစ္စဘောတော့အလူရှင်မလားတော့ဗန်တို့နဲ့လူပါတာဒီနေ့၄၅သိန်းလူနိုင်တယ်ဆုံးသားကြီးတာဗန်မကသိန်းပေါင်း1000ခန်းထည့်ထားတာဟုတ်အချမ်းသာလိုက်တာလို့အဲဘာကြောင့်လဲမြည်တဲ့အခါခုနအတွေးပါပဲသူတို့တွေနဲ့ဝါချားချက်နော်မြည်လေးတစ်ခုဝင်လိုက်တယ်ဆိုရင်ဒါငါမြည်တဲ့ခြံငါခြံတဲ့တမဲတဲ့တောင်အင်းဆောက်လိုက်မယ်ဆိုတဲ့အမိန့်ချပါမသွားဘူးလားဟဲ့အဲ့ဒါဆိုရင်အာနယ်သွားပြီသဘောပေါက်လားသူတို့ဘယ်ဆရာကြီးဆုံးမှာအဲ့လိုမဟုတ်ဘူးယဟန်ဘလောက်ပဲလူပါချမ်းသာချမ်းသာယဟန်ပေါင်ရောက်တော့တင်ရထွက်ရင်ဘာမှမရှိတော့ဘူးတူသမီးရှိရင်ဒွိပယ်ဆုံးကန်စားယသမီးကြောင့်ရိုင်းပြီးတော့မေတ္တာပွားအားထုတ်တင်ကန်းဆိုတဲ့တင်ကန်းမှာသွားပြီးတော့အဝတီကောင်းရတယ်မကောင်းတာဖြတ်တောင်းတာတောင်းတာတင်းတာတကူစားရမှချုပ်စားဝဲအဲကျောင်းဆိုတဲ့တစ်ပင်းနေကိုရဘွားအမှန်နဲ့ဘိုးလေးဆိုတစ်ခက်တဲ့သူနေပါလို့ဘုရားဆုံးမတာနော်အဲဆေးစလဲနွားကျင်ကြီးမနေ့စောစောတောင်းယုတိရှိစာကြီးစိမ့်ပြီးစားပြီးတော့တရားကျင်ဘုရားမှတ်ခဲ့တာအောက်ဆုံးချလာတာတပတ်သားကိုတောင်းမကြည့်သေးရဘူးတဲ့အဲကျောင်းသူရင်တော့ဘုရားဆိုတော့အာရမလို့ခေါ်တယ်တဲ့နှလုံးနဲ့ပျော်ဝင်ရဖြစ်အောင်ဥရနာကြလို့ရှိရင်တဲ့စိတ်တကြည်လင်သွားအောင်ပြုပြင်ရတယ်တို့ရအမှန်တော့ကျောင်းဆောင်လို့ခေါ်ပါတယ်တဲ့လို့ခေါ်အဲအပိုင်းထင်းရင်သွားရောပဲအများချမ်းသာရည်တွေကိုပြင်ဆင်ပြီးတော့တာယာအောင်လုပ်ပေးရတယ်ကုဋ္တဘုအများစိတ်ချမ်းသာရည်အတွက်လက်ခံပြီးတော့ဆောက်ရှောက်တာဆိုတော့မေတ္တာပါမနေဘူးလားမေတ္တာစကွင်းကျဲတာပေါ့ကျဲတော့များများလာတာပေါ့ဖယားမျိုးတော့အเจ้าနေများမလာဘူးလားဟိုအတွေ့ကငါအเจ้าတို့မတတ်မှတ်ဘူးလေအเจ้าကအများချမ်းသာရည်တရားရာရည်ပဲခေါင်းစိတ်တတ်ထားတော့ကြောင့်ဖယားများမလာဘူးလားထောက်များတာပေါ့ဒီရအလုံးမို့ငါအေးဒီနေ့တောင်ဆောက်မယ်ဆိုတော့ကျင်းမသွားဘူးလားတလုံးကနှလုံးမတက်တော့ဘူးရှိတဲ့အိမ်တော့ပေါင်းရလေဦးမယ်ပြစ်တာကျင်းမောင်းသွားတာဦးတော့ပေါ့ရလားမပြောင်းရဘူးပြောင်းရင်မှားလိမ့်မယ်တော့ပေါ့ရလားတောင်လိုက်ဆိုတော့မပြောင်းရင်ညပါနဲ့ပြောင်းရင်ရှုံးပြီးသားပြောင်းရင်ရှုံးပြီးသားပြောင်းရမှာကပြောင်းရမှာပုဂ္ဂိုလ်ကသာပြောင်းမှာကဲဆိုလဲပါအောင်နုညံ့နေနော်ဒီလာလဲသူကဒီလာမရှိငါရှိတယ်အလောဟာဘူးလေအင်္ဂဝတ္တစာဘုရားဘုရားကြီးငါတရက်တယ်သွားမလုံနဲ့နော်အဲ့ဒါကြအရှုံးနေကြီးပဲနော်သိထားကြနော်သူကဘယ်လိုပုံစံဖြစ်ဖြစ်တမ္ပုဒ္ဒါချက်တာကိုအလုံးပဲပေါ့သွားပါရလားလည်းလည်းလားမပြောင်းရဘူးတော့တရားလည်းမပြောင်းရင်နဲ့အထိုင်လည်းမပြောင်းရနဲ့တော့ပေါ့လားရွှေလည်းမပြောင်းရနဲ့စိတ်လည်းမပြောင်းရနဲ့အရုပ်လှလာလည်းမပြောင်းရဘူးလေအသာလှလို့ရှိရင်ကြီးပြီးတော့အမင်းကြီးကြီးဝန်းနေတာပြီးဩကုသိုလ်များလိုက်တာပြည်တိဖြစ်ရင်ကိုမရဘူးလားမပြောင်းရဘူးဘယ်သာပြည့်စုံတာအောင်မြင်တာကိုအောင်မြင်ဘူးပဲလို့ပြည်တိဖြစ်ရင်မကောင်းလားအဲ့ဒါချမ်းသာလမ်းပဲပေါ့တော့ပေါ့လားဆွေရမြရင်ပြည့်စုံတာပေါ့စိတ်တည်းညာအကုန်ဖြစ်တာပေါ့နဲ့လည်းမလားကိုယ်ကပြန်စားအချားမဟုတ်ဘူးမနေ့ကငါနဲ့အခုငါဘယ်ဟာဘုကုသိုလ်များလဲရှာဘုရားကတော့ဘယ်နှခေါက်ရပြီ
ปดับครับปฏิคาบาบีบีท่านพระสิชานอนเศร้าอยู่ด่าจริงมาเล่ายากเลยบีมาเส้นหน้าถึงแล้วไอ้หลบใหญ่ใครน่ะบ้าเอาอ้านี่มาหน้ากัดด้วยบูราไปโรงงานก่อนยังเป็นรู้ยังยังก้าวมาเลยถ้าไม่ต้องด่าปู่นี่รู้อ่ะปู่เลยเลยเล็กเฉยเฉยนี่ป่าด้านนี่เลยไปพระอาจารย์ปู่ต้องทุเรียนไหมเอาบ่อยนะนั่นเลยบีนะไอ้รอအောင်မြင်တာတွေပေါ်လို့ရှိရင်မှတ်တာဒီအချိန်လေးကိုတည်ထားရတယ်။တောင်းအလေးမှတ်သားလိုက်ပါဦး။တေချာတဲ့ပြစ္ဆေပံအချိန်ကြီးတန်ဖို့ဒီဆုံးပါမင်းတို့ဆိုဖျားကြီးကတော့လက်ရှိအချိန်ထက်တောင်းတော့အချိန်မရှိပါဘူး။ဒီအချိန်ကိုပဲနေမယ့်သူအသုံးချသွားမယ်လို့ဆုံးမတာကိုရောစွာဘုရားထပ်ပြီးပြည်ပြုံဆုံးမထားတယ်။တေချာတဲ့ဣသဗ္ဗံအချိန်ကြီးအမြင်ရင်ပါဠိဖြစ်ရမယ်သိသွားပြီ။အများကလည်းဘုသူဖြစ်ဖြစ်တကယ်တမ္မူတာတကယ်ရှိရမယ်သိသွားပြီ။တော့ဘယ်ချိန်ကြည့်ရမှာလဲဆိုမေးခွန်းပေါ့နော်။အဲ့တော့ကြည့်ကြရလေပဲပြိပိဒါအချိန်ဆိုတာပြန်ရပါမလား။ရှိမှမရှိတော့ပဲနဲ့စိတ်ကလည်းပြိပိဒါအတိတ်အတွက်စာတို့လောင်းပါလေ။ပြိပိဒါဖြစ်ရတာပြန်မှမရတော့ဘူး။အဲ့မှာကြင့်လို့မရဘူး။ရမှလည်းဒီအနကကလည်းကြင့်လို့ရလား။အခုတွေးစဲလေးပဲပေါ့တော့တွေးတယ်မြတ်မရွေးချယ်ပုံကြီးကဘုသူ့ဘာဖြစ်ဖြစ်တကယ်တမ္မုဒ္ဓတကယ်ချက်ဘုရားရှိခိုးလည်းပဲဘုရားပမအတဲ့ပြီပြီတကယ်ချက်တဲ့စိတ်နဲ့ပူတော်မယ်အေးရပေါ်လာရမယ်အချင်းလေးပဲကြည့်ပြီးတော့တကယ်ချက်မယ်ဒီချိန်လေးပဲတော့အဝိမဖို့တမ္မုဒ္ဓပြီးတော့ကျင်းနဲ့ဆက်ဆံကြမယ်ရေမောနဲ့ဆက်ဆံမယ်တမ္မုဒ္ဓမကောင်းလားအဲအဲ့ဒါလည်းလိုရမှာလေအဝိမဖို့ဒီတတ္တိယအနာကအကျိုးပေးပဲပေါ့။ဒါအတွေ့အာလုံးကြီးကိုယ့်ရဲ့အံဆိုပါဦး။ဒီအခက်အခဲတွေမလောက်ရှိရှိပြေးလဲခြင်းဘယ်ချိန်မှမျိုးတင်ချရမှာလဲ။လက်ရှိအချိန်။အပြောပါဘယ်ချိန်နော်။ဒီချိန်မှာဥဇရာရေပေါ်လာပြီဆိုရင်အသာထားလိုက်။အနာကမဲ့အေးချမ်းခြင်းလက်ရှိချိန်မှာမေတ္တာပောင်းတော်ဘုရားပို့ချက်မိဘပို့ချက်မေတ္တာပွားပြီးတစ်ခါရတာပြောတာပြောနေမအောင်လို့ရှိဘူးအောင်မှလိမ့်မယ်ရောက်ပါရဲ့လားဘုရားကတော့ပွားလဲပဲတကယ်ဘူးအေးပြီးတော့ယတိထလာအောင်စိတ်တစိနဲ့ပွားများကြပါကိုယ်တည်းအသုံးချတဲ့စီမပါရဘူးနော်ကိုယ်တော့ဘယ်နှခါပွားရင်ဘာဖြစ်မလဲဆိုတာမပန်းနဲ့သုံးချတာမျိုးလို့ရှိရင်ကိုယ်လည်းသုံးချခံရမယ်အလင်းခံရမယ်အောက်တန်းကြလိမ့်မယ်ရောက်ပါရဲ့လားနားလည်မလားအာမင်နော်ဒီကုအချိန်နဲ့ကတော့သူတဲ့ပုဂ္ဂိုလ်များအားလုံးပေါ့နော်လိုက်ဆိုကြအောင်နော်တက်ဆီကြတော့ဒီတော်တို့ဒီအနန္တသဘာပေါင်းများစွာတန်တရာ၌ရငယ်လှသောလူဘဝတွင်ယောငေသတိသုံးတဲ့ပါဘုရားရှင်ဤအဘေဘေမလွမြောက်စေ၍လူနဲ့နိဗ္ဗာန်အောင်တန်သောချမ်းသာရုပ်ကိုဧကံရအောင်လမ်းပြပေးစွမ်းနိုင်သောတရားတော်များသည်အာနိပညာတွေပဲနော်မပြမပြဖဲအတော်ရှိစွာရှိပင်ပြန့်ပွားတို့တဲ့ပြီးအဆုံးအမတ်တရားတော်များကိုနာယူမှတ်သားပြီးလိုက်နာကျင့်သုံးရသောတတ္တဝါပေါင်းတို့သည်သူစင်းရဲ့သူစင်းရဲ့သူစင်းရဲ့စိတ်တိုင်းကြမဖြစ်စင်းရတာပဲပေါ့နော်နတ်စင်းရဲ့အပယ်စင်းရဲ့မှလွတ်မြောက်ပြီလင်သူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာသူကိုရနိုင်ကြပါစေယံအရာအမှုထားပြီးဘုရားကိုယ်စား
တရားတော်များကိုဟောပြောပြတတ်အာထုတော်မူနေသောအရာတာတော်အင်္ဂါတော်တို့နှင့်ယောဂီသူတော်စင်တို့သည်သက်ရှိကျမ်းမာသိချမ်းသာစွာဖြင့်တရားဓမ္မတို့ကိုအာပြောပြတ်အာထုံနိုင်ပြီမေညာပုညံတို့ကိုအလိုရှိသလားပွားများနိုင်ကြပါစေရန်အထအပန်းဖြစ်သောသံတင်ကံကြောင့်စေလူဝဲအစုစုကိုပွားများဝန်တန်ထူရန်ကြပါသည်ဖေယားဤကောင်းမှုတန်တတ္တိအဟုံတို့သည်တိမိတော်တို့ဤခန္ဓာအိမ်၌ပြဏံကိဝတရေအနာဂတ်ကာလအကျိုးပေးရာတွင်ယနေ့မှစ၍အတ္တထက်ဆုံးမရှိသကားမမြသကားအကျွေးဟူသောသကားလူကိုပေသောခါမမတွေ့မကြုံမပြောမဆိုရပဲစိတ်ကြံတန်းတောင့်တတိုင်းသောလောကီမင်္ဂလာအပြပြတို့သည်အေမြန်လွယ်ကူစွာဧဇုံ၍နှလုံးစိတ်ဝမ်းအေချမ်းရပါစေမေညာပုညံတို့ကိုလည်းအရဟတဖို့တိုင်ဤမြင်ပြီးတဏ္ဍရာဝစီရဲ့မှသုံးမြောက်နိုင်ရပါစေဖယားအချင်းချင်းတာလို့ခေါ်လိုက်ကြပါဦး။ကဲဒီကိစ္စမရှိတော့စေသက်ချအမြောက်ဝေရအောင်နော်။ဒီနေ့လားရှိ။